ချေဦးစွာဖျားခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းလိုပါတယ်ကျွန်တော်ဒီကိုရောက်လာခြင်းအကြောင်းကဆရာဒေးဗစ်လာဖိတ်ခေါ်ခြင်းဖြစ်တယ်ဒီလိုဖိတ်ခေါ်ပေမဲ့လည်းကျွန်တော်အနေနဲ့ရောက်လာဖို့ကြိုးစားခဲ့တယ်အဆင်မပြေဘူးမလာတော့ဘူးလို့ဆုံးဖြတ်ချက်ချထားခဲ့ပေမဲ့ဖျားခင်ရဲ့လမ်းပြခြင်းပြန်လည်တကားဖွင့်ခြင်းပို့ဆောင်ခြင်းကြောင့်ရောက်ရှိလာနိုင်တာဖြစ်ပါတယ်ဆိုတော့ဒီကိုရောက်လာတဲ့အကြောင်းရင်းအဓိကတော့တခြားမဟုတ်ပါဘူးဆရာဒေးဗစ်လာရဲ့အတ္တတာကိုအသုံးပြုပြီးမှကျွန်ုပ်ကိုအများကြီးကောင်းချီးဖြစ်စေခဲ့တယ်။အချိန်ပေါင်းများစွာအနည်းဆုံး6ချိန်မကဆရာဒေးဗစ်လာစီကနဲ့ပရောဖက်ပြုခြင်းနော်ပြီးရင်အနာဂတ်မှာကျွန်ုပ်ကိုဘုရားသခင်ရဲ့အမှုတော်မှာဘယ်လိုမျိုးသုံးမလဲဆိုတဲ့စကားတန်တွေကိုကျွန်တော်ကြားခဲ့ရတာဖြစ်တယ်။ဘာကြောင့်မို့လို့လဲဆိုရင်ကျွန်တော်ကဆုတောင်းခဲ့တယ်။ဆရာဒေးဗစ်လာကိုအသုံးပြုပြီးမှကျွန်ုပ်ကိုထားတဲ့ဘုရားသခင်ရဲ့အကြံစီကိုဆရာရဲ့နှုတ်ရှာအားဖြင့်ဖွင့်ပြပါလို့ကျွန်တော်တကယ်ပဲယုံကြည်ခြင်းနဲ့ဆုတောင်းခံတဲ့အခါမှာဆရာဒေးဗစ်လာအားဖြင့်ကျွန်တော်ရဲ့အတ္တတာထဲမှာဘုရားစကားကိုကြားသိခဲ့ရတာဖြစ်တယ်။ဒါကြောင့်ဒီမှာရောက်ရှိလာတဲ့ညီကိုမောင်နှမလည်းဒီတိုင်းရောက်ရှိလာခြင်းမဟုတ်ဘဲနဲ့ဆရာဒေးဗစ်လာအားဖြင့်တော်လည်းကောင်းတခြားဆရာတွေအားဖြင့်တော်လည်းကောင်းဒီကျေးဇူးတော်ချီးမွမ်းခြင်းမာဘုရားအတန်ကြားရဖို့ဘုရားသခင်ရဲ့အကြံစီကြားရဖို့ဆုတောင်းရင်းနဲ့တော့ပါဝင်ချီးမွမ်းဖို့အတွက်လည်းကျွန်တော်အနေနဲ့တိုက်တွန်းလို့ဆိုချင်တယ်ပြီးရင်ကျွန်တော်ရဲ့ဘဝအတ္တတာထဲမှာဒီ2023မှာဘုရားသခင်ရဲ့အမှုတော်မှာတရားရခိုင်နှုန်း full ပါဝင်ဆက်ကပ်ဖို့ဘုရားသခင်ခေါ်တဲ့အခါမှာကျွန်တော်အနေနဲ့ yes ဆိုပြီးမှကျွန်တော်တို့မိသားစုတွေထူခဲ့တာဖြစ်တယ်ဒီမှာရောက်ရှိလာတာနဲ့အညီနှုတ်ကပတ်တော်အဖင်တကယ်ပဲအတ္တတာမှာတိဆောက်ခဲ့ရတယ်ပြီးရင်ဒီအမှုတော်မှာဆက်ကပ်မဲ့အချိန်မှာပဲကျွန်တော်ရဲ့ဘဝအတ္တတာထဲမှာတကယ်ပဲဝိညာဉ်တော်ရဲ့တို့ထီချင်းနေဝိညာဉ်တော်ရဲ့ခွန်အားပေးခြင်းနေခံစားရတယ်တမကဘူးဆရာသမားတွေရဲ့လက်တင်ဆုတောင်းကောင်းကြီးပေးခြင်းကိုလည်းဒီမနက်မှာမမျော်လင့်ပဲနဲ့ခံစားရရှိတာဖြစ်တယ်ဒီအကြောင်းအရာတွေအားလုံးကနော်မမျော်လင့်ပဲနဲ့ဖြစ်လာတာမဟုတ်ပါဘူးဖျားရခင်ကပို့ဆောင်တယ်ဖျားရခင်ရဲ့အကြံစီတော်ထဲမှာဖြစ်တဲ့အတွက်ကြောင့်မို့လာပါအတူတကွချီးမွမ်းရအောင်ပါဝင်ရအောင်မိတ်ဆွေအတွက်ဘယ်တော့မှနော်ဆုံးရှုံးနစ်နာတဲ့အရာမဟုတ်ပါဘူးကောင်းကြီးပဲရရှိမှာဖြစ်တယ်ဒါကြောင့်မို့လာပါမျော်လင့်ခြင်းနဲ့ယုံကြည်ခြင်းနဲ့လာရောက်ပါဝင်ကြဖို့အတွက်လည်းမိတ်ဆွေရင်နဲ့ကျွန်တော်အနေနဲ့ဖိတ်ခေါ်လိုပါတယ်အရောက်စီတိုင်းဖျားရခင်ကောင်းကြီးပေးပါစေမင်္ဂလာပါကျမကတော့ဂျပန်နိုင်ငံတိုကျိုမြို့ကနေလာပါတယ်လာတဲ့အဲရွေချက်ကတော့ဒီ zone မှာဆရာကဒီ western hall ဆောက်မယ်အဲလို့ကြားတဲ့ကတော့နှလုံးသားထဲမှာ design ဟိုပါဗောနော်ဆုံးဖြတ်ချက်ချပြီးပါပြီဒါပေမဲ့ကိုယ့်ဘက်ကတော့မေ့နေပါတယ်ဒါပေမဲ့အဲဆောက်ပြီးသွားပြီဆရာကဒီတပတ်တာဒီအမှုမောတာဗောနော်ဖျားရှစ်ခိုးမယ်ချီးမွမ်းခြင်းလုပ်မယ်လို့ပြန်ကြားတဲ့ခါမှာပြန်သတိရတယ်ဒီအရာကိုဩဆုံးဖြတ်ချက်ချဒါပေမဲ့အများကြီးဟိုအချိန်ရရောဟိုဟိုလုံနေတဲ့အရာတွေလက်ဆက်တမတ်တဲ့အရာတွေရှိတဲ့အတွက်အများကြီးဟိုမသွားတော့ဘူးဆိုပြီးဆုံးဖြတ်လိုက်ပါတယ်ဆုံးဖြတ်လိုက်ပြီမဲ့အာဟိုဖခင်ကဟိုကျမဆုံးဖြတ်ချက်ချထားတဲ့အရာကိုဖခင်ကမမေ့စေဘူးနီးကပ်တဲ့ခါမှာဟိုပြန်ပြီးတော့ဟိုဟိုဘယ်လိုပြန်ခံစားစီလဲဆိုတော့ကျမအတွက်ဟိုဟိုဟိုဆိုင်မှာဆိုလို့ရှိရင်လည်းဟို staff တွေပြင်ဆင်ထားပြီးဖြစ်တယ်ဆိုတာသိတဲ့ခါမှာကျမအဲအင်္ဂါနေ့ပဲဖြစ်မယ်အင်္ဂါနေ့ဆိုကျမလက်မှတ်ဝယ်လိုက်တယ်အဲ့လည်းမရခဲ့ပါဘူး။နောက်ဗုဒ္ဓနေ့လားမဟုတ်ဘူးဗုဒ္ဓနေ့ကျတော့နောက်ဒီရက်ကျမပြန်ဝယ်တယ်။ဝယ်ပြီးတဲ့အခါမှာရသွားတယ်။ဆိုတော့ Sunday မှာကျမရောက်ရှိလာပါတယ်။ Sunday မှာလည်းဒီ DMI ရဲ့ worship ဟိုဖျားเจ้าမှာပါဝင်ခဲ့တယ်။ပြီးတော့ Monday မှာစပြီး opening ဟိုကဖွင့်တဲ့အခါမှာလည်းပါဝင်တယ်။ပါဝင်တဲ့အခါမှာတကယ်ကိုပဲဝิญဉ်တော်လှူရှားတယ်။ဒီနေရာမှာတကယ်ကိုထူးခြားတဲ့နေရာထူးခြားတဲ့ဟိုဘောနောနေရဆိုတော့ကိုတကယ်ကိုနှလုံးသားနဲ့ခံစားရတယ်လာချင်းနဲ့ပြန်ချင်းမတူဘူးဆိုတော့လည်းသိနေတယ်တကယ်လို့လာနေတဲ့လူများရှင်လဲအဆုံးဖြတ်ချက်ချထားပြီးလို့ရှိလို့ရှင်လဲဖျားပြင်ဆင်မယ်ဆိုတော့ယုံကြည်တယ်လာချင်းနဲ့ပြန်ချင်းလုံးဝမတူစေရဘူးတကယ်ကိုထူးခြားတဲ့နေရဖြစ်နေတယ်ထူးခြားတဲ့အရာတွေဖြစ်နေတယ်ဆိုတော့ကိုညီကောင်မောင်မတွေကိုပြောပြချင်တယ်ကျေးဇူးတင်ပါတယ်ဒီမှာလာတဲ့အခါမှာပထမတော့ဒီဖွင့်ပွဲကတော့စက်တင်ဘာမှာဖွင့်ဖို့ရှိရပါတော့เนาะဒါပေမဲ့အဲ့ဒီတည်းကလူကအရင် excited ဖြစ်ပြီးတော့ကိုကလာဖို့ prepare လုပ်တယ်ဒါပေမဲ့အကြောင်းကြောင့်ဒီ October ရှိသွားတဲ့အခါမှာအစီအစဉ်ကလာဖို့ပြတ်တယ်လို့ဖြတ်သွားတယ်ဒါပေမဲ့ဖြတ်ရှင်အရင်ကောင်းမြတ်တယ်အရင်ခက်ခဲတွေရှိပေမဲ့လည်းဖြားကလာဖို့ပြင်ဆင်တဲ့အခါမှာဘယ်တော့မှဟိုဘယ်လိုပြောမလဲပြတ်သွားရဆောင်မရှိဖြားပြင်ဆင်တဲ့ခီးစဉ်ဖြစ်တဲ့အတွက်ကြောင့်မို့ဘယ်တော့မှ
ပြက်ဘူးအရာအလုံးကအဆင်ပြေပြီးတော့ချောချောမမောတူရောက်လာတယ်ရောက်လာတဲ့အခါမှာလဲလန်ကီမှာအရန်ကြာတယ်ပင်ပန်းတော်ညာလဲရောက်တဲ့အခါမှာမိသားစုနဲ့ပြန်တွေ့ရတဲ့အခါမှာအင်အားတွေအပြည့်ဖြစ်တယ်မိခရိုင်ပါတွေအကုန်လုံးမေ့ပြီးတော့ဘယ်လိုပြောမလဲ energy အပြည့်နဲ့ပေါ့နော်ဒီစီဇန်မှာပါဝင်ခွင့်ရတယ်ဒီမှာပါဝင်တဲ့အခါမှာလဲအသက်တာမှာတကယ်ကိုခွန်အားရတယ်အလာနဲ့အပြန်မတူစရာဘူးအမခံတယ်ဘာဖြစ်လို့ဆိုလာတဲ့အခါမှာဘလိုခက်ခဲရပဲလာလာခြေကွဲမှုတွေဘလိုပဲနဲ့ပဲလာလာနော်ဟိုတော့ကိုင်နေပဲဘလိုပဲလာလာအပြန်မခီးတာအလာခီးနဲ့မတူစရာဆိုအမခံတယ်အသက်တာမှာလွမြောက်ခြင်းတွေရမယ်ဘုရားရှင်မြတ်တာကိုဆရာကြီးအဖြစ်လဲရမယ်ဘုရားရှင်အသံတွေကိုဘုရားရှင်ကကိုယ့်အသက်တာမှာပြောမယ့်စကားတွေကိုဆရာကြီးအဖြစ်လဲပူကြရမယ်အသက်တာမှာအရင်ထိဆောက်ဆရာဖြစ်တဲ့အပြင်လွမြောက်ခြင်းတွေရမယ်ဘုရားရဲ့ကောင်းမြတ်ခြင်းတွေကိုပြောပြလို့မရအောင်ခံစားရမယ်ကျွန်တော်အသက်တာမှာဆိုရင်တကယ်ပဲဟိုတနေ့လုံးကုံသွားပြီမဲ့တနေ့လုံးကုံသွားမှန်းတော့ကိုကမသိလိုက်ဘူးဘုရားရဲ့ present မှာမျက်မှောက်တော်မှာကိုကပြုံမွေ့ပြီးတော့စီးမျောနေတာပေါ့เนาะအဲကြောင့်မလာအခုလာကြမဲ့ညကိုမနမအားလုံးကိုလည်းနှွေထွေးစွာကြိုဆိုပါတယ်ဘုရားလက်ဘုရားခင်လက်ဒါပြည့်လာကြမဲ့သာသမီရောက်စီအသက်တာမှာဘုရားရှင်အများကြီးစကားပြောပါစေလူမျိုးချင်းနေလဲရပါစေရောက်စီတိုင်းကိုဘုရားခင်သာပြည့်ကောင်းချီးပေးပါစေကျေးဇူးတင်ပါတယ်